ရှင်ဖန်ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်။အခုချိန်ကစပြီးဆရာတော်ဓမ္မဒူတာဒေါက်တာအရှင်စေကိန်းကဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစေတစောင်းအပိုင်း73တရားတော်ကိုနားကြားရတော်မှာဖြစ်ပါလေရှင်။ဘဝဖြောင်ချောင်းတစေတစောင်းဘဝဖြောင်ချောင်းတစေတစောင်းဆိုပြီးတော့ဘဝတန်တရာကိုရှင်လျားထွေပြပြီးကောက်ခွေနေတယ်လို့ထင်တဲ့သူတွေအတွက်ဘဝကိုဖြောင်ချောင်းနဲ့လိုရာရောက်အောင်ပြောပြခဲ့တာလေဘုံဘုံတို့အရွယ်အားလျော်စွာပြောလာတာထက်အတန်းအားလျော်စွာပြောလာတော့စံနေတဲ့အကြောင်းအတန်းအားလျော်စွာပြောလာတော့ခုထခုနှစ်တန်းအကြောင်းပြောပါမယ်ငါတန်းတော့ကလည်းကြုံခဲ့တာလေအများကြီးပါ။၆တန်းတော့ကလည်းကြုံခဲ့တာလေအများကြီး။အတန်းတိုင်းအတန်းတိုင်းကြုံခဲ့တာလေမှတ်မိတယ်။ဒါမှမမှတ်မိတဲ့အထက်ကတင့်ရတင့်ရလေးတွေပြောပြီးလာတာ။နောက်လည်းပြန်ပြီးတော့တစ်မျိုးတစ်မျိုးသူ့အတန်းနဲ့သူပြောချင်းပြောအောင်ပါ။ခုနှစ်တန်းကြာတော့မှတ်မှတ်ရရတာ။ရည်စရာလည်းကောင်းတယ်။ကိုကြုံခဲ့တာလေးကိုကိုအသိဉာဏ်ဖြစ်ဖို့အရေးကြီးတာ။ကိုကြုံခဲ့တာလေးဟာကိုဘဝအတွက်ဖြောင့်သွားဖို့တူတက်ဖို့အရေးကြီးတာဘုံမလို့ချောင်းနေဆိုးတယ်ဒီခါကျတော့ချောင်းနေဆိုးတယ်အရင်တော့ကကျတော့နှာခေါင်းတရှုံရှုံဖြစ်တယ်တရားဟောတိုင်းတရားဟောတိုင်းတချို့ဆိုရင်စိတ်ထဲမှာနှလုံးမသားရစစိတ်ဝမ်းမသားတောင်ဖြစ်ကြဘာလို့ဒီယောဂကြီးဖြစ်တာပါလဲဆိုဘုံမလို့နှာခေါင်းက၃ခါခွဲတာယောဂဖြစ်လို့ပေါ့အဲ့ဒါပြောတိုင်းပြောတိုင်းနှာခေါင်းယောဂနဲ့ပတ်သက်ပြီးတော့ပေါ်လာတာဟိုးအရင်တုန်းကအကြောင်းတွေပေါ်တာကတပိုင်းအဲ့ဒီငယ်တုန်းကခုနှစ်တန်းအကြောင်းတုန်းကပေါ်တာတပိုင်း၆တန်းခုနှစ်တန်းဟာအရှင်ဖျက်နှာခေါင်းဖြစ်တာနဲ့ခုနှစ်တန်းတုန်းကလည်းဘာဆိုင်တုန်းဆိုတော့ဒီခုနှစ်တန်းဆိုတဲ့အရွယ်ဟာခုခေတ်ခုနှစ်တန်းနေလေအဲ့လိုပဲနေမှာပါပဲခုနှစ်တန်းနေခဲ့ဘူးတဲ့သူတိုင်းအဲ့ဒီခုနှစ်တန်းအရွယ်ကစိတ်ပြန်မေးကြည့်အဲ့လိုပဲနေမှာဘလို့ဆိုသူများလုတ်တာလိုက်လုတ်ချင်တာကိုထက်ကြီးတဲ့သူတွေလုတ်တာလိုက်လုတ်ချင်တာကိုထက်ကြီးတဲ့သူတွေစတိုင်းဂိုက်ဖန်းတယ်လို့ကိုလည်းလိုက်ဂိုက်ဖန်းသူတို့နေတယ်လို့သူတို့ထိုင်တယ်လို့သူတို့ပြောတယ်လို့သူတို့လုတ်တယ်လို့လည်းလိုက်လုတ်ချင်တာဒါတော့ကလေးတိုင်းတော့ကလေးတိုင်းပါပဲဒါပေမဲ့ခုနှစ်တန်းကပို့ပြီးတော့တည်တာလားအထူးအဖြစ်သူများလုတ်တယ်လို့လုတ်တာထဲအသက်အဆန်းကိုလုတ်ချင်တာတမျိုးအသက်အဆန်းလေးတွေလုတ်ချင်တာကလေးဘဝကစားတာပေါ့ကလေးရွယ်ကစားတာကစားတော့ဘာနဲ့ကစားမလဲဆိုတော့တွေ့ကြည့်ပေါ့ငါးတန်းချောက်တန်းပြေးလွှားကစားတယ်လို့ခုနှစ်တန်းကြတော့အဲနည်းနည်းမဟုတ်တော့အရှိန်ယော့လာတယ်သူကြတော့ဘာဒီကစားတတ်တုံးဆိုတော့ရက်ပြီးတော့ငြိမ်ပြီးတော့အဲ့လိုပြေးလွှားတာလည်းဒါတော့မဟုတ်ဘဲနဲ့ကစားတာဘလုံးကစားတာမျိုးကြတော့ပြေးလွှားတာလည်းပါတယ်ရက်တာလည်းပါတယ်ဒီပလီတယောက်နဲ့တယောက်လည်းမတူတော့မတူနိုင်ပါဘူးလေဖုံဖုံတို့အတွက်ကြတော့ခုနှစ်တန်းလုံးကမှတ်မိသေးတယ်ငယ်ချင်းခုထိရှိသေးတယ်သူကသူ့အိမ်မှာအမြဲအလေးချင်းရှိတယ်နဲ့တူပါမယ်လက်ဝိလက်ဝိထိုးပေါ့ဆင်ပေါ့ပေါ့ဆင်ထိုးတာလက်အိမ်ကြီးအာသူကအကြောင်းယူလာကျောင်းက3နာရီခွဲအကြောင်းဆင်လို့ရှင်3နာရီ55 3နာရီခွဲအကြောင်းဆင်လို့ရှင်အာဟာမှတ်မိသေးတယ်အဲ့ဒီရနိုင်အကြောင်းစကိုင်းမျိုးကရနိုင်ကြောင်းနှစ်ထပ်ကြောင်းကြီးအသားကြောင်းအဲအဲ့ဒီအရှိဘက်ခံကိုခံအပေါ်ထပ်မှာအခုခံနေမှာအကုန်လုံးအတန်းကုန်နေအကုန်လုံးဘေးကပ်လိုက်အဲလက်ဝိထိုးတယ်ကွင်းဖြစ်သွားတယ်လက်ဝိထိုးတင်ပေးသမုံกว่าဆိုတင်ပေးတာပေါ့တင်ပေးပြီမလို့ကို့အရွယ်တူချင်းတင်တော့ကို့ဘလောက်တက်မှာနော်ထိုးမကွာဆိုထိုးကြတာပေါ့ဩစဉ်းစားကြည့်တယ်ဒီခုနှစ်တန်းအရွယ်ဟာထူးထူးဆန်းဆန်းလေးလှုပ်ချင်တယ်အသက်ဆန်းလေးလှုပ်ချင်တယ်အဲ့လိုလှုပ်ဝေထိုးတာမျိုးဗာလှုပ်တာမျိုးညာလှုပ်တာမျိုးတွေလှုပ်ချင်တာယောက်ျားလေးယောက်ျားလေးအလျောက်မိန်းကလေးမိန်းကလေးအလျောက်ပေါ့အသက်ဆန်းလေးလှုပ်ချင်တယ်ဒါဘာသွားတွေ့ရတော့လို့ကိုစွတ်တဲ့လက်အိတ်ကပြောရရင်တော့ရည်စရာကြီးလူကြီးလက်အိတ်ကြီးကလေးလက်အိတ်ပဲရှိဟာအထဲမှာဗာလေးလက်အိတ်ထဲကိုအကုန်လုံးရှောက်ထိုးထက်ထဲပြီးတော့မှလက်ကြီးစွတ်ပြီးတော့မှကြိုးတွေနဲ့ချီးတယောက်တစ်လဲစီချီးပေးပြီးတော့မှထိုးကြနှာခေါင်းယောဂအဲ့ဒါကိုထိုးတတ်တဲ့ခုံဆိုကိုနှာခေါင်းထိုးတယ်ဘယ်နှချက်ထိုးမိလို့ထိုးမိမှမသိဘယ်နှချက်ထိုးခံလိုက်လို့ခံလိုက်ရမှမသိ
အဲ့ဒါနဲ့ပဲနှာခေါင်းမှာအယိုးပဲကျိုးသလားအယိုးပဲဘာနှာခေါင်းရောင်တာဒီခဏခဏပေါ့လေဝေထိုးအဲ့ဒါအဲ့အိမ်မသိအောင်ဘလို့မှလုပ်မရအောင်မျက်နှာနှာခေါင်းရောင်တာဆိုတော့ဩတစ်ချက်စဉ်းစားကြည့်လေဒီပညာရတစ်ခုကိုသင်တဲ့အခါမှာကျွမ်းကျင်ကျင်အခြေခံစည်းကမ်းတကျမသင်ခဲ့ရင်ကိုနှာခေါင်းသုံးခါခွဲရတယ်ဒုက္ခရောက်မှာပဲပဲပညာရဖြစ်ဖြစ်သူ့စီးတို့စနစ်တို့စည်းကမ်းတို့ရှိတာလေစီးရှိတယ်စနစ်ရှိတယ်စည်းကမ်းရှိတယ်အဲ့ဒါတွေကိုကိုနားမလဲပဲနဲ့ပညာရတစ်ခုကိုပေါ်ပေါ်တန်တန်တွေးပြီအဲ့ဒီရွယ်ကတော့အဲ့လိုပေါ်ပေါ်တန်တန်တွေးတာရမဟုတ်ဘူးလူငယ်တဘာဝကလေးတဘာဝကစားခြင်းတို့ကစားတာတိတတ်တဲ့အချိန်ကျမှဩကြည်စမ်းနှမျိုးသုံးမျိုးလောက်သွားမြင်တာပေါ့ဒါကိုအကြောင်းပြုပြီးနှမျိုးသုံးမျိုးလောက်သွားမြင်ကြည်စမ်းนี้สนิทสีกันตะจะไม่ตื่นแก่ได้ปัญญายะโกเวทุกข์ไปบาล่ะตูรบ่เพิ่นมาตูว่าปัญญายะตูจ้วงแจ่จ้วงตื่นท่าดอกวาทนาดอกเลยบาดกะซ้าดอกกะซ้าดัดฉินเนี่ยไอ้หลูจีสีกันตะจะไม่ตื่นแก่ดอกดูทุกข์ยอกบาล่ะดาตะฉินอกตะคู่อ่ะเนี่ยกะลีกะลีเล่ไอ้เนี่ยวุบีโทว่าดาကလေးကလူကြီးလက်အိမ်ကြီးမတန်တဆဝုတ်ပြီးတော့ထိုးရတာဒါလည်းအကြောင်းရင်းပါမှာပဲလို့စိတ်ထဲကစဉ်းစားမိစိတ်ထဲကစဉ်းစားမိနောက်ပြီးတော့ဒီအရွယ်တွေဟာပညာရှာတဲ့အရွယ်မှာဒါဝါသနာပါလို့အာကစားအာကစားကိုအာကစားလို့ကစားရင်စနစ်တကျစောစောကပြောသလိုလုံးဝမှာပေါ့ကိုဘလို့လုံးတယ်လေမသူကစားချင်တာတက်တက်ပဲပြောချင်တာတက်တက်ပဲဘယ်ကိစ္စဖြစ်ဖြစ်ဆိုရင်လည်းပဲပြောချင်ရင်တက်တက်နေတော့ကစားတဲ့အလုံမျိုးဟာကိုပဲအန္တရာယ်များပါလားလို့အခုနောက်ပိုင်းဆိုပိုးပို့ပြီးတော့ဉာဏ်တန်ခါမဖြစ်ခင်ပြောပိုးပို့ပြီးတော့စဉ်းစားဆင်ခြင်မိတာနှခေါင်းဒီလိုတချုံချုံဖြစ်တာဖြစ်တာလေဒီနှခေါင်းကဒီလိုကြောင့်မို့လို့ထင်တာပဲဒီလိုပဲတွေ့စားဒါမြင့်ဘာသွားတွေ့ရတော့ဆိုတော့တိစီစနစ်စီကံတကြမသင်ခဲ့ရတဲ့ပညာဟာကိုအတွက်အလွန်အန္တရာယ်ကြီးတယ်အန္တရာယ်ဖြစ်စေတဲ့ဒုက္ခရောက်စေတယ်။ကိုနဲ့မတော်တဲ့ကိုအရွယ်ကိုနဲ့မတော်တဲ့အလုပ်ကိုကိုရပါတယ်ဆိုပြီးတော့ပြီးပြီးရောလုပ်တဲ့အလုပ်မျိုးဟာကိုပဲဒုက္ခရောက်စေတယ်။ကစားတာပဲဖြစ်ဖြစ်အလုပ်တစ်ခုပဲဖြစ်ဖြစ်အပျော်သဘောတသက်ကစားလုပ်တဲ့အလုပ်ခါလေကိုဘဝမှာကိုကိုဒုက္ခပေးပါလားလို့အဲ့ဒါလေးတွေပြန်ပြန်ပေါ်တယ်ပြန်ပြန်ပေါ်တယ်။ဩကိုသိတယ်လို့များသူတို့တွေမကစားခင်ကမလုတ်ခင်ကမပြောခင်ကမဆိုခင်ကဒါလေးတွေဒီအသီးလေးတွေရှိရင်သူတို့ဘာလုတ်လို့ဘာကစားကစားဟိုတားเสียမှာမဟုတ်ဘူးလေ။ဘာလုတ်လို့ဘာကစားကစားတားเสียမှာ။အဲအဲ့ဒါလေးတွေကိုကိုနားလည်သွားရင်ပြောရင်တော့ဘုန်းတော်ကြီးမြတ်စွာဘုရားအကြောင်းပြောရမှာပဲ။ဘုန်းတော်ကြီးမြတ်စွာဘုရားရဲ့အလောင်းတော်ဘဝတုန်းကအကြောင်းတွေပြောရမှာပဲ။နှုတ်စဉ်တုန်းကပေါ့အတိညာနဲ့နှုတ်စဉ်တော့ကဒါမှမဟုတ်လို့ရှင်လည်းပဲပါရမီဖြည့်စဉ်တော့ကဇတ်တော်တွေအကြောင်းမှာအတိညာနေတဲ့သူတွေအကြောင်းလဲပါတာလွယ်လွယ်ကူကူပြီးပြီးရောလုပ်တဲ့အလုပ်မျိုးတွေအဲအဲ့ဒီအလုပ်တွေဟာတော်တော်ဆိုးပါလားတော်တော်ဒုက္ခရောက်စေပါလားဆိုင်တော့မဆိုင်ပေမဲ့လွယ်လွယ်ကူကူပြီးပြီးရောလုပ်တဲ့အလုပ်မျိုးတွေဟာဖယားလုံးနဲ့ဒေဝဒလုံးနဲ့တွေ့တဲ့အခါမှာဖယားလုံးကဘယ်တော့မှပြီးပြီးရောမလို့စီစနစ်မရှိဘဲနဲ့မလို့စီကံတကြမရှိဘဲနဲ့မလို့ဒေဝဒအလောင်းဖြစ်မဲ့ပုံကိုကြတော့စီကံစနစ်မရှိ तू ပြောချင်တာတက်တက် तू ရချင်တာတက်တက် तू အောင်မြင်ချင်တာတက်တက် तू လိုချင်တာဖြစ်ဖို့ तू ဖြစ်ချင်တာဖြစ်ဖို့တက်တက်နဲ့ပဲလှုပ်လာတာတွေ့ရဒါတမို့ကလေးသူငယ်တွေရောလူငယ်လူရွယ်လူလတ်လူကြီးတွေရောဇတ်တော်ကြီးတွေဖတ်ကြပါဇတ်တော်ကြီးဆယ်ဘွဲ့ဇတ်တော်ကြီးလို့ပြောရင်ဇတ်တော်ငယ်950တည်းက940ပေါ့ဖတ်ကြည့်ကြစမ်းပါဖယားလောင်းဆိုတာလည်းမသိသေးပါဘူးဒေဝဒလောင်းဆိုတာလည်းမသိသေးပါဘူးဒါပေမဲ့ပြီးပြီးရောလှုပ်တဲ့ကိုင်နဲ့သူနဲ့စီကံတကြစင်းစင်းတကြလှုပ်တဲ့သူနဲ့ဒီလိုကွာသွားတာအဲ့ဒါတွေကိုတွေ့လေ့လာလို့တွေ့ရဒီလိုကွာသွားတာမိမိတို့တွေရောဘယ်ပညာရဖြစ်ဖြစ်ပြီးပြီးရောလှုပ်ကြမှာလားစီစနစ်ကိုဘေးဖယ်ပြီးတော့များလှုပ်ကြမှာလားကိုယ်ပဲဒုက္ခရောက်တယ်ကိုယ်ပဲဒုက္ခရောက်တယ်ဘယ်ပညာဖြစ်ဖြစ်ပါ။အ
အိုးလောကမှာအမြတ်ဆုံးဖြစ်တဲ့အမြင့်ဆုံးဖြစ်တဲ့အကြီးမားဆုံးဖြစ်တယ်လို့ပြောကြတဲ့ရှင်ဘုရင်လုပ်ငန်းမယ်ဖြစ်ပြီးပြီးပြီးရောလုပ်ရင်ကိုယ်ပဲဒုက္ခရောက်တာပြီးပြီးရောလုပ်ရင်ကိုယ်ပဲဒုက္ခရောက်တာရှင်မင်းမမဟုတ်ဘူးတထေးဘုံကတထေးအနေနဲ့နေကြည့်ပါဦးစီးစနစ်စီးကန်းကြမရှိဘဲနဲ့ပြီးပြီးရောလုပ်ရင်ကိုယ်တထေးပဲဒုက္ခရောက်တာကျန်တာတွေအများကြီးရှိပါတယ်ဆရာဘဝပဲထားအောင်လို့ပြီးပြီးရောစီးမရှိစနစ်မရှိစီးကန်းမရှိလုပ်တဲ့သူတွေဟာကိုယ်ပဲဒုက္ခရောက်တာအော်အဲ့ဒီကြတော့ကိုကိုတွေ့ကြည့်ဒီအသီးလေးဝင်သွားရင်ဘဝဖြောင်းတော့တစ်စီတစ်စောင်းပြုတ်ပြီးတဲ့ဒီအသီးလေးဝင်သွားရင်တို့တို့ဒီဘလို့ဘဝကိုဖြောင်းအောင်သွားမလဲပြီးပြီးရောပဲလုံမလားအဲအဲ့ဒါလေးစီးစနစ်တကြမရှိဘဲနဲ့လုံမလားရှိပြီးတော့လုံမလားအဲ့ဒါလေးပဲပြန်ပြီးတော့ကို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 လုတ်ခဲ့တာဒီကိုလည်းပြန်နှလုံးသွင်းစီခြင်းနဲ့ကိုရှေ့ဆက်ပြီးသွားမဲ့လမ်းကိုလည်းကိုပြန်ကြည့်စီခြင်းအဲ့ဒီငယ်တော့ကအဲ့ဒီအကြောင်းကိုပြုတ်ပြီးတော့ဖုံဖုံလို့တွေဖုံဖုံပေါ်နေပြီးပြီးရောလောက်တာဝါသနာမပါတော့အဲ့ဒီနှခေါင်းယိုကျူနှခေါင်းယောဂါဖြစ်နှခေါင်းတွေခွဲနောက်ပိုင်းဖြစ်လာတာခဏတာအော်ငါလက်အိတ်ကြီးကိုနဲ့မတော်ဘဲနဲ့လှုပ်တယ်တန်ခါတစ်ပိုင်းငါစနစ်တကျပညာရက်ကိုမတင်မဲနဲ့ပြီးပြီးရောလှုပ်တယ်အဲအဲ့ဒီဟာကိုအကြောင်းပြုတ်ပြီးတော့ဘယ်တော့မှပြီးပြီးရောမလှုပ်တော့ဘလို့ပြီးပြီးရောမလှုပ်တာလဲစာကျင့်ရင်လည်းပြီးပြီးရောမလှုပ်ဘူးမိဘကိုထမင်းဟင်းခူးကြွေလဲပြီးပြီးရောမလုပ်အိုးကိုအိမ်ကြီးကိုလျှော်လဲပြီးပြီးရောမလုပ်ဖနှက်ချွတ်လဲပြီးပြီးရောမလုပ်ဘယ်အလုပ်မှကိုပြီးပြီးရောမလုပ်တော့ဘူးဘယ်အလုပ်ပဲဖြစ်ဖြစ်သူကသူစီးဆိုတာရှိတယ်စနစ်ဆိုတာရှိတယ်စီးကန့်ဆိုတာရှိအဲ့ဒါလေးထမင်းဟင်းချက်ခွင့်ရလို့ထမင်းဟင်းချက်တဲ့အရွယ်မှာမိဘကိုချက်ပြုတ်ကြွေလဲပြီးပြီးရောမလုပ်တော့အမှန်ကတော့ဘဝကိုခုဒါဆိုရင်ဒိုင်းရတာချက်နဲ့ရင်းပြီးတော့မှတိတဲ့အသည့်လို့ခေါ်တာပေါ့ဘဝကိုဒဏ်ရံတန်ကျက်နဲ့ရင်းပြီးတော့မှကိုသိခဲ့ရတဲ့အသည့်မျိုးကိုနောင်လာနောက်သားတွေအတွက်လူငယ်လူရွယ်တွေအတွက်ဒဏ်ရံတန်ကျက်နဲ့ဘဝကိုမငင်းစီခြင်းတော့ဒီအသည့်လေးတွေကိုသိပြီးတော့အော်အဲ့လိုတဲ့တို့ဖုံဖုံအစေကိနာကအဲ့လိုကြီးဖြစ်ခဲ့တာတဲ့တို့ဆရာတော်ဓမ္မဒုဒ္ဒအရှင်စေကိနာကဟိအဲ့လိုကြီးဖြစ်ခဲ့တာလေဆရာတော်ကအဲ့လိုပြောတယ်အော်တို့တွေကိုအဲ့ဒီအသည့်လေးသိအောင်ဆရာတော်မှသူ့ဘဝမှာဒဏ်ရံတန်ကျက်တွေနဲ့ယောဂရရပြီးတော့မှဒီလိုပြန်ပြောနိုင်တာတဲ့ဆိုပြီးတော့ဘာပဲပြောပြောအတိတရားလေးရတော်ရင်ကောင်းလာပြီကောင်းလာပြီဒါလူငယ်တွေတည်းမကဘူးလူလတ်တွေတည်းမကဘူးလူရွယ်တွေတည်းမကဘူးလူကြီးတွေတည်းမကဘူးအကုန်လုံးနဲ့ဆိုင်ဘယ်အလုံးမလုံးမှပြီးပြီးရောမလုံးစီခြင်းပြီးပြီးရောမဖြစ်စီခြင်းပါဟောနောက်တစ်ခုပြန်ကြည့်ပြန်တော့လေကိုယ်နဲ့မတော်တဲ့လက်အကြီးစွာလာတကယ်ပြောရင်မှတ်မိသေးတယ်အခုထိကိုအဲ့လေဒီစွတ်တာကိုစိတ်ထဲဝင်သွားရင်လက်ကြီးထိတ်ကလေးအလေးကျင်လည်းမရှိဘူးလေလက်အိတ်ကြီးကအဲ့လိုကြီးအာဝတ်စုပ်တွေပါတယ်ထိုးထည့်ရတာစကုစုပ်တွေပါတယ်ထိုးထည့်ရတယ်လက်အိတ်ကြီးပြည့်သွားပြည့်ပြီးတော့မှကိုယ်လက်ကိုထည့်ရတာအော်ကိုယ်နဲ့မတန်တဲ့အလုပ်ကိုမလုပ်တာကောင်းဘူးကိုယ်နဲ့မတန်သေးတဲ့အလုပ်ကိုယ်မလုပ်တာကောင်းဘူးမတန်တဲ့အလုပ်မတန်သေးတဲ့အလုပ်ဆိုတဲ့စကားလုံးကရိုင်းရင်ကိုနဲ့မတင်တော်တဲ့အလုပ်ကိုမလုပ်သေးတာကောင်းတယ်ကိုမလုပ်တာကောင်းကိုအသက်ရွယ်ကြီးလာလို့လက်ကကြီးလာရင်လက်အိတ်နဲ့အတော်ဆုံးဝတ်ဖို့ဘလို့အဆင်ပြေတယ်အဲ့တော့ကိုကဒီအရွယ်ဒီအခြေအနေဒီလိုမျိုးလုံနိုင်ကြိုင်နိုင်အောင်အရေးချင်းပြည့်စုံအောင်လူကြီးလက်ဖြစ်လာအောင်အရင်လုပ်ဖို့အရေးကြီးတယ်ကိုနဲ့မတင်တော်တဲ့အလုပ်မျိုးကိုလုပ်ရတာဟာကိုနဲ့မတန်သေးတဲ့အလုပ်မျိုးလို့ပဲသုံးကြည့်ပါလေကိုနဲ့မတန်တဲ့အလုပ်မျိုးကိုလုပ်ရတာဟာကိုဘလို့ပင်ပန်းတယ်လဲကိုဘလို့ဒုက္ခရောက်တယ်အဲ့ဒါလေးတွေကိုနားလည်စေချင်ကိုနဲ့မတန်သေးတော့ကိုလက်နဲ့လက်အိမ်နဲ့မတော်သေးတော့တော်အောင်လို့စကူစုပ်သေးရောဝတ်စုပ်သေးလက်ကင်ဘွားသေးရောအကုန်လုံးဒက်စတာကိုခဲပြက်ဖြစ်တဲ့အခါမှာဘလက်ဘုတ်ပေါ်မှာမြေပြူနဲ့ရေးပြီးဖြစ်တဲ့အခါမှာမှတ်မိသေးတဲ့စွတ်ကျဲစုပ်အဲ့ဒီစွတ်ကျဲစုပ်ကိုခါရာဟိုအတန်းလိုက်ရှာဒီတန်းပြန်လဲထားရသေးတယ်သူခန့်သူကစားပြီးပြန်ထားရတယ်အဲ့ဒါလေးလိုက်ခါအထဲထက်စကူတွေအစုပ်တွေစုပ်ထိုးထက်ပြီးကြတော့အဲ့ဒီဒက်စတာအဝတ်စွကြေစုပ်ထက်ထည့်ပြီးတော့မှလက်ကြီးထိုးထက်ကြည်စမ်းမသိမ့်တော်သေးတဲ့အခါမှာမသိမ့်တော်တဲ့အလုပ်ကိုလုပ်ရင်အဲ့လိုအမိုက်တွေအရှုပ်တွေအညစ်တွေကိုထိုးထည့်ရပါလားလို့ခုပြောတာပြန်ပေါ်နေတာခုပြောတာပြန်သတိရနေတာခက်တော့လေခက်သားပဲလူတိုင်းလူတိုင်းဟာငါလုပ်နိုင်တယ်ငါလုပ်ရင်ဖြစ်တယ်ငါတတ်နိုင်တယ်ငါလုပ်ရင်တတ်တယ်အာငါသိတယ်အေးအဲ့ဒါဒီနေပဲကိုလက်ကြီးလေးပြီးတော့ဘဝစုပ်တွေရောစက်ကူစုပ်တွေရောကိုထဲမှာရှုပ်နေတယ်ဆိုတာကို
မသိကြတော့ဘူးဖတ်ကစားကျင်တာတက်တက်ပြောကျင်တာတက်တက်လက်ဝဲထိုးကျင်တာတက်တက်ပဲဒါပဲရှိတာဘဝမှာနော်ကိုအွယ်နဲ့ကိုအိုးနဲ့ကိုဆန်ကိုတန်ရောကိုအွယ်နဲ့ကိုကိုအွယ်နဲ့ကိုကိုသိတယ်လို့ကိုလုတ်သွားရင်ဘယ်စက်ကူသုံးမထည့်စရာမလဲဘယ်ဘောပြက်အဝတ်အစုပ်ကြီးမှထည့်စရာမလိုဘယ်ပေပွနေတဲ့ဟာတွေမှထိုးထည့်စရာမလိုတေချာစဉ်းစားကြည့်ကိုဘဝမှာကိုလုတ်ချင်တာတခုတည်းအတွက်ကြောင့်မို့သူများမသိအောင်ညာခဲ့တာသူများမသိအောင်လုတ်ခဲ့တာအဲ့ဒီညာတာတို့လိန်တာတို့အစဉ်ပြေအောင်ပြောတာတို့ဆိုတာအဲ့ဒီမတော်တဲ့လက်အိတ်ကြီးတွေကိုလက်ထိုးထဲဖို့ရာအတွက်အစဉ်ပြေအောင်လို့အကုန်လုံးထည့်ရတယ်အမိုက်ဒီကြီးပဲအမိုက်ဒီကြီးပဲလက်အိတ်ကိုစွတ်ကစားပြီလို့လက်အိတ်ကိုချွတ်ပြီးတော့အဲ့ဒီအမိုက်တွေကိုဆွဲထုတ်ပြီးလက်အိတ်ထဲပြောင်းအောင်စင်အောင်ခါတော့တော့တော့နဲ့ခံခဲ့ဘာအမိုက်မှလက်အိတ်ထဲမှာမကြံပါဘူးဘာအမိုက်မှလက်အိတ်ထဲမှာကြံပါဘူးဒါပေမဲ့ဘာတော့ကြံခဲ့လဲဆိုတော့ပြီးပြီးရောအဆင်ပြေအောင်အမိုက်တွေထိုးထည့်တဲ့အကျင့်တော့ကြံခဲ့တယ်ကြံခဲ့တယ်အဲ့ဒါနဲ့ပဲအဲ့ဒီအကျင့်တွေများကိုမဖြောက်နိုင်ဘူးဆိုရင်အဲ့ဒီအကျင့်တွေများအတိတရားနဲ့မပယ်နိုင်ဘူးဆိုရင်ဘဝမှာဟောဒီပါဇက်ကလိန်နာတယ်ကိုဘဝလက်အိတ်ကြီးထဲမှာလိန်တဲ့အကျင့်တွေအမိုက်တွေပါနေလိမ့်မယ်ညာတဲ့အကျင့်တွေအမိုက်တွေပါနေလိမ့်အစဉ်ပြေပြီးရောဆိုပြီးတော့ပြီးပြီးရောပြောတဲ့မြေပြူဖြတ်တဲ့အဝတ်စုပ်တွေပါနေလိမ့်မယ်။အော်ဘဝမှာအဲ့ဒါပဲ။ငယ်တဲ့သူတွေများဒါလေးတွေသိသွားရင်မိဘတွေကဒါလေးတွေကိုသိပြီးသားသမီးတွေကိုပြန်ပြောပြရင်ဘုံမုံတို့သားရီသမီးတွေတက္ကသိုလ်တန်းတွေဆိုရင်ကိုရန်ဆယ်တန်းတက္ကသိုလ်တန်းကိုဘာပြောတော့ပြင်ကြတဲ့တပတ်ကပဲမန်လေးမှာ66နှစ်အစိတ်ဒီကြီးပဲ900လက်ခံ850နဲ့ကြက်သွားမှာဆိုလို့850ပဲလက်ခံခမ်းမက900ပဲဆက်သားတို့သမီးတို့လို့စပြောကြတယ်မဆိုးနဲ့မပြောပါဘူးဆိုးပါဆိုးခြင်းနဲ့သူများဆိုးပါမဆိုးနဲ့တော့မပြောပါဘူးသားတို့သမီးတို့ဆိုးခြင်းနဲ့မဆိုးနဲ့မပြောပါဘူးတခွန်းပဲဆိုးခြင်းတော့ဆိုးမညာပါနဲ့တန်တယောက်ကပြောတယ်ဘုံဘုံဆိုးခြင်းတော့ဆိုးမညာရင်အကုန်ပေါ်ကုန်မှာပေါ်တယ်ဘလို့လို့ဆိုးလို့ဖြစ်တော့မှာတော့ဆိုးခြင်းတော့ဆိုးမလိမ်ပါနဲ့မလိမ်မင်းနဲ့အမှန်တိုင်းပြောရင်ဘလို့လို့ဆိုးဖြစ်တော့မှာတော့အဖေမကြိုက်ဘူးအမေမကြိုက်ဘူးဆရာသမားမကြိုက်ဘူးညီကောင်မဆွေမျိုးသားချင်းမကြိုက်ဘူးဖယားမကြိုက်ဘူးဆိုးတဲ့အဆိုးကြီးဟာကိုယ်ပညာပဲအမှန်ပြောရင်ဘလို့လို့ဆိုးလို့ဖြစ်တော့မှာတော့အဲ့ဒါလိုပဲလက်ဝဲမထိုးနဲ့လို့မပြောပါဘူးထိုးခြင်းတို့ထိုးပါဂျာထဲမှာအမိုက်တွေမထည့်ပါနဲ့အဲ့ဒီအမိုက်ထည့်တာကိုဆိုးတဲ့အကြောင်းရင်းလို့ခေါ်တာသားသမီးလိန်ပြီးတော့ပြည့်စည်သွားတဲ့သူတွေတပုံမိဘကဆိုးမှန်းမသိရှာသားသမီးတွေညာပြီးတော့ဘဝပြည့်သွားကြတာတပုံမိဘကဆိုးမှန်းမသိရှာတကယ်ဆိုးမှန်းညာမှန်းသိတကယ်မလိမ်မညာဘူးဆိုရင်ဆိုးမအစောကြီးကလေးကသိရင်အမေဖေကပြုတ်ပြင်ပေးပြီပေါ့ဆရာသမားကပြုတ်ပြင်ပေးပြီပေါ့အခုလည်းပဲဖုံမဘဝအတွေ့အကြုံနဲ့ပြောပြီးတော့သားရီသမီးတွေကိုဆုံးမတာဆိုးကျင်တယ်လို့ဆိုအဲ့ဒါကိုအဓိကထားမဆိုးနဲ့မပြောချင်ဘူးမညာပါနဲ့မလိမ်ပါနဲ့သားသမီးလိမ်လို့သားလိမ်လို့ဘူးပေါ်တဲ့အခါအမေမျက်ရည်ဆိုချွဲငိုပွဲဝင်ရတာအများကြီးသမီးညာလို့ဘူးပေါ်တယ်လို့ပေါ်တဲ့အခါကျတော့အဖေအမေမျက်နှာပြည့်ရတာဒီအများကြီးမညာဖို့အရေးကြီးတာမလိမ်ဖို့အရေးကြီးတာဖုံဖုံဖြစ်လေအဲ့ဒီလက်ဝဲအိတ်ထဲလူကြီးလက်ဝဲအိတ်ထဲကိုအဲ့ဒီအမိုက်တွေထိုးထည့်ခဲ့တာကိုပြန်မြင်နေတယ်ပြန်မြင်နေတယ်ဩကို့အရွယ်နဲ့မတန်သေးတဲ့အလုပ်မျိုးမလုပ်မှကောင်းမယ်ငါဘဝမှာအမိုက်တွေထိုးထည့်ပြီးအဆင်ပြေအောင်ပြောတာမျိုးတော့ငါမလုပ်တော့ဘူးကွယ်လို့အဲ့ဒီအတိလေးပေါ်ခဲ့ပါတယ်ဖုံဖုံတို့အဲ့ဒီအတိတရားပေါ်လို့ဘဝဖြောင်းဖြောင်းလာတယ်လို့ဘဝဖြောင်းဖြောင်းတစ်စိတစောင်းနားထောင်ပြီးတော့အဲ့လိုဘဝဖြောင်းအောင်ကျိုးစားနိုင်တဲ့သူတွေဖြစ်ပြီးတော့မိမိဘဝအကွေ့အကောက်အခက်အခဲအရှုပ်အထွေးအကျက်အတီးတွေမရှိဘဲနဲ့ဖြောင်းမြောင်လေးနဲ့သာသာယာယာလိုရာခရီးရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း